တန်းတန်းတန်ရရှစ်ချက်ခန့်ပြက်ခတ်ခံရပြီးဥကောင်းပွင့်တန်းရနဲ့လဲကြသေးဆုံးနေတာကိုတွေ့ရကြောင်းဒေတာခံတွေရဲ့ပြောကြားချက်အရာသိရပါတယ်။ဖြစ်တာကစံတော်အိုင်လာစက်ခွနရဲ့ညပိုင်းကဖြစ်သွားတာပါ။သူကရွာခေါ်ဆိုရင်ပြိုင်းလန်းဝဘောနော်။တန်းပြူစီရဲ့ဇက်ခမီလဲရွာအဝင်ဝမှာတန်းနဲ့အပြက်ခံရတာပါ။စာကန်နဲ့လူနှစ်ယောက်ကလာပြစ်သွားတာငါးချက်လောက်ရှိမယ်။ဦးထေးအောင်ကတော့အခင်ဖ